路的三小，那龙宫的内宫，白天跳起来。白龙吉他，白牙嘎，南卡那马来布，温的雷迪玛。We will rock you, they rock me. We will rock you, they rock me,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  rock me. Jagani Piale Juzulai Pare Jabra the Nashe Bohemian Rhapsody Soreoshin Gago break the do Chike Pujamaba escape from reality. The Ocean Gaha tomorrow at the door, Freddie Mercury a Jango Jack Guthio Portare, a topity Ocean Gagon to Gapare. The Ocean Gaha dollar Danga the Gonjak and Yak good habio. Diana Jongwen Wigaro, American dollar, Goya Dongati Yagirishin. 大家2018ခုနှစ်ရဲ့ဝင်ငွေအကောင်းဆုံးရုပ်ရှင်ကားစီးရင်မှာနံပါတ်6အထိရခဲ့သလိုအော်စကာဆု၄ဆုကိုလည်းထိုက်ထိုက်တန်တန်ရယူနိုင်ခဲ့ပါတယ်။ဒီနေ့မှာတော့အဲ့ရုပ်ရှင်ကားထဲမှာမပါဝင်ခဲ့တဲ့ Freddie Mercury ရဲ့အကြောင်းကိုတင်ဆက်ပေးချင်တာပါ။ကဲအဲ့တော့ကျမတို့တွေ Freddie ကြီးရဲ့ဘဝတွေကိုတစ်ချက်လောက်သွားပြီးတော့ကြည့်ကြရအောင်လားရှင်။ Freddie များရှင်သူရဲ့ငယ်နာမည်ကတော့ Farah Busara ဖြစ်ပါတယ်။သူဟာ Britain Colony လက်အောက်ခံနေမြေဖြစ်တဲ့ Zanzibar ဒေသမှာမွေးဖွားခဲ့တာဖြစ်တဲ့ရှင်။ Freddie ရဲ့မျိုးရိုးကတော့ Parsi တွေဖြစ်ပြီး Zoroastrianism ဘာသာတရားကိုကိုးကွယ်ပါတယ်။သူ့အဖေကတော့ Britain Colony ရုံးမှာငွေကန်အဖြစ်အလုပ်လုပ်ခဲ့တဲ့ရှင်။အဲ့တုန်းကသူနေထိုင်ရနေဆိုတာက Britain အဆောင်အရှောက်ခံနေရဖြစ်နေရမို့လို့ငယ်ကလေးက Britain နိုင်ငံသားအဖြစ်ခံယူခွင့်ရရှိခဲ့ပါတယ်။သူအသက်9နှစ်မှာတော့သူဟာဂီတပညာကိုစတင်သင်ယူနေပါပြီ။အိမ်မှာသူဟာစန္ဒယာကိုအဓိကထားပြီးတော့လေ့လာခဲ့တဲ့ရှင်။သူရဲ့အသက်8နှစ်မှာတော့ဘုံဘေနာက British Style ဘော်ဒါကျောင်းကိုစပြီးတော့တက်နေပါပြီ။သူအသက်12နှစ်မှာတော့ The Hectic Club ခေါ်တဲ့ဘန်တစ်ခုကိုထောင်လိုက်ပြီးတော့ကျောင်းပွဲတွေမှာသချင်းလိုက်ဆိုနေပါပြီ။အဲ့တုန်းကဆိုရင် Richard နဲ့ Little Richard တို့ရဲ့သချင်းကိုသူအရန်နဲ့တက်လို့အဲ့အဆိုတော်တွေရဲ့သချင်းတွေကိုပါကာဗာဆိုခဲ့တယ်ပေါ့ရှင်။အဲ့အရွယ်မှာကလေးက fashion အပေါ်မှာလဲသူဟာယူသွတ်တယ်လို့သူရဲ့ fashion တွေကြောင့်မလို့အမေဖြစ်သူရဲ့အော်ငေါက်တာကိုပါခံခဲ့ရပူပါတယ်။နောက်ပြီးတော့ဒစိကောင်းဆူရတာကိုလည်းအလွန်ဝါသနာကြီးပါတယ်။ Freddie ဟာကြောင်ချစ်တတ်သူဖြစ်တာမလို့သူ့ဘဝတစ်လျှောက်ကြောင်အကောင်ကြီး10ကောင်ထပ်မနေလဲမွေးမြူပူပါတယ်။ Freddie တယောက် Western folk ဂီတအမျိုးအစားကိုအလွန်ကြိုက်တာမလို့ radio ကဒီသချင်းတွေလာပြီဆိုရင်တော့အပြေးနားထောင်ရတာမျိုးတွေလည်းလုပ်ခဲ့ပါတယ်။နောက်ပြီးတော့ radio ကနေလာနေတဲ့သချင်းကိုနားထောင်ရင်းနဲ့စန္ဒယာနဲ့ melody အလိုက်တွေကိုလိုက်ပြီးတော့တီးနိုင်တဲ့အထိဂီတစကေးကကောင်းနေပါပြီ။1963ခုနှစ်မှာတော့သူ့ဇာတိနယ်မြေကတပုံထတာမို့လို့အင်္ဂလန်ကိုမိသားစုအလိုက်ပြောင်းနေခဲ့ရပါတယ်။အဲ့နောက်မှာတော့ Middlesex Fulham မှာအခြေချနေခဲ့ပြီးတော့အဲ့မှာက Isleworth Polytech ကျောင်းမှာကျောင်းတက်ခဲ့ပါတယ်။ဒါအပြင်ဂီတာတီးခတ်တဲ့အတတ်ပညာကိုလည်းအပတ်တကုတ်သင်ယူလိုက်သေးရဲ့ရှင်။အဲ့မှာပဲသူဟာgraphic design ပညာရပ်နဲ့ diploma ရရှိခဲ့တယ်ပေါ့ရှင်။ diploma ရပြီးတဲ့နောက်မှာတော့သူဟာဘန်ပေါင်းစုံမှာသချင်းလိုက်ဆိုရင်းနဲ့သူ့ဂီတပညာကိုအယောင်သွေးနေခဲ့ပါတယ်။သူသချင်းလိုက်ဆိုတဲ့အလုပ်ကစားဝတ်နေရေးအတွက်မလုံလောက်တာမို့လို့အထက်ရောင်းတဲ့အလုပ်နဲ့လေစိတ်တွေမှာအိတ်လိုက်တဲပေးတဲ့အလုပ်တွေပါလုပ်ခဲ့ရရှင်။1980မှာတော့ The Queen အဖွဲ့ဝင်ဖြစ်လာမဲ့ Brian May, Roger Taylor နဲ့ John Deacon စသူတွေနဲ့ပေါင်းမိပြီးတော့သူတို့ရဲ့ဘန်ကိုတည်ထောင်လိုက်ကြပါတယ်။ ”1993 ခုနှစ်မှာတော့သူတို့အဖွဲ့ရဲ့ပထမဆုံး album ထွက်လာခဲ့ပြီးတော့အိမ်နောက်မှာမှသူတို့ဘန်လိုကိုကို Freddie ကိုယ်တိုင်ဆွဲခဲ့တာဖြစ်တယ်ရှင်။အဲ့ဒီကာလတွေမှာဖြစ်ပျက်ခဲ့တာတွေကိုတော့ Bohemian Rhapsody ဆိုတဲ့ရုပ်ရှင်ကားကိုကြည့်ရင်သိကြမှာပါ။ဒီတော့ဒီနေရာမှာ Freddie ရဲ့ထူးခြားချက်လေးတွေကိုပဲပြောပြချင်ပါတယ်။ The Queen အဖွဲ့အောင်မြင်လာပြီးနောက်မှာတော့သူ့ရဲ့အပိုပါနေတဲ့သွားလေးချောင်းကိုပြုပြင်ဖို့အခွင့်အရေးရခဲ့ပါတယ်။ဒါပေမဲ့လည်းဒီသွားလေးချောင်းကိုနှုတ်လိုက်ရင်သူ့အတန်ပိုင်းထိခိုက်သွားနိုင်တယ်လို့ယူဆပြီးတော့သူကဒါကိုမပြင်ဆင်ခဲ့ဘူးရှင်။သူ့ရဲ့အတန်ကတော့ bass low F2 ကနေပြီးတော့ soprano high F6 အထိကိုတီးဆိုနိုင်နေရှင်။ပုံမှန်မှာတော့သူက tenor high F5 အမြင့်တန်နဲ့တချင်းဆိုတာများတယ်လို့ဆိုပါတယ်။နောက်ပြီးတော့ ကိုယ့်အဖွဲ့ရဲ့ပေါက်တခြင်း16ပုံမှာလဲ10ဘုတ်ကသူ့လက်ရာတွေဖြစ်ပါတယ်။နောက်ပြီးတော့ဂီတကိုလိုင်းကန်ထားတာမျိုးမရှိဘဲနဲ့သူစိတ်ကူးပေါက်ရင်ပေါက်သလိုဂီတအမျိုးအစားစုံအောင်လဲတခြင်းရေးတတ်သေးရဲ့ရှင်။သူဟာတခြင်းရေးသားရာမှာကောင်းရုံနဲ့မကဘူး။ပွဲထိုင်ရာမှာလဲအလွန်တော်တဲ့သူတစ်ယောက်ပါ။မီဒီယာတွေနဲ့အင်တာဗျူးဖြေရမယ့်အချိန်မှာဆိုရင်သူဟာအရှက်အကြောက်အရန်ကြီးပေမဲ့လဲစင်ပေါ်ရောက်ရင်တော့သူဟာပြောင်းပြန်ဖြစ်သွားပါတယ်။ရှိုးပွဲတွေမှာဆိုရင်သူဟာပရိသတ်နဲ့တသားတဲ့စီးမျောလေးရှိတာမို့သူ့ရှိုးပွဲ900ကျော်ရှိတဲ့အနက်မှာတော်တော်များများဟာစံချိန်တင်လောက်အောင်ပရိသတ်များခဲ့ပါတယ်။ဒီလိုပရိသတ်ချစ်တော်ဖြစ်ခဲ့တဲ့ Freddie ကိုအားကျခဲ့ကြတဲ့အနုပညာရှင်တွေဆိုတာအများသားပဲမဟုတ်ပါလား။အဲ့ထဲကမှခရစ်ပြိုင်အနုပညာရှင်ဖြစ်တဲ့ Nirvana အဖွဲ့က Kurt Cobain ဆိုရင်သူတေချောင်းကြံစီပြီးရေးခဲ့တဲ့သေတမ်းစာမှာ Freddie ကိုအလွန်အားကျတယ်လို့အတိအလင်းကိုရေးသားခဲ့တဲ့ရှင်။နောက်ပြီးတော့ Freddie ဟာဂေးတစ်ယောက်ဖြစ်တယ်ဆိုတာအားလုံးသိပြီးဖြစ်မှာပါ။ကနဦးမှာတော့သူဟာမိန်းကလေးတွေကိုစိတ်ဝင်စားခဲ့ပေမဲ့1995ဝန်းကျင်မှာတော့လိင်စိမ်းညှို့မှုဖြစ်လာတယ်ဆိုတာသူသတိထားမိလာပါတယ်။ဒါကိုသူတဘဝလုံးအတွက်ချစ်သူတစ်ဖြစ်လဲအကောင်းဆုံးတငယ်ချင်းဖြစ်သူမေရီကိုဖွင့်ဟခဲ့တယ်ရှင်။အဲဒီနောက်မှာတော့သူဟာ Alata Record က David Min ဆိုတဲ့ Record Executive နဲ့ခြေပုံးခုတ်ခဲ့ပါတယ်။မေရီကိုတော့သူနေတဲ့အိမ်သားမှာပဲအိမ်တစ်လုံးဝယ်ပေးပြီးတော့နေစီခဲ့ပါတယ်။နောက်ပြီးတော့သူဟာဂျာမန်လူမျိုးစားတောက်ဆိုင်ပိုင်ရှင်ဖြစ်တဲ့ Winfrey Winnie Kashbaga နဲ့လည်းတွဲခဲ့ပြီးတော့သူ့အခန်းမှာအတူတူနေလေးရှိပါတယ်။1985ခုနှစ်မှာတော့သူဟာ Jim Hapton ဆိုတဲ့သပင်အလှပြင်သမား Irish လူမျိုးနဲ့လည်းတွဲခဲ့ပြီးတော့သူကတော့ Marjorie ကွဲလွန်ချိန်အထိအတူတူနေပေးခဲ့သူဖြစ်သလိုနာမကျန်းချိန်မှာလည်းပြုစုပေးခဲ့တာဖြစ်ပါတယ်။အဖော်များပြီးတော့စိတ်လို့ကိုလို့နေထိုင်တဲ့ lifestyle နဲ့သူရဲ့ sexual orientation တွေကြောင့်မလို့ HIV AIDS ရောဂါလည်းကူးစက်ခံခဲ့ရပါတယ်။အဲဒီနောက်ပိုင်းမှာတော့ထောပွဲတွေမဆိုတော့တာပိန်ပြီးတော့အားနေလာတဲ့ Freddie ရဲ့ပုံတွေကကောလာဟာလာတွေကိုမငင်းနိုင်တော့ပါဘူး။ 1990 Brit Award မှာတော့ Outstanding Contribution to British Music ဆုယူဖို့အတွက်ကွင်းအဖွဲ့နဲ့တက်ခဲ့ပြီးအဲ့ဒါကသူ့ရဲ့စင်ပေါ်နောက်ဆုံးတက်တဲ့အချိန်ဖြစ်ခဲ့ပါတယ်။1991ဆိုမှာတော့သူ့ရဲ့နောက်ဆုံး album အတွက်အလုပ်လုပ်ပေးခဲ့ပါတယ်။ဒီအလုပ်တွေပြီးသွားတဲ့အခါမှာတော့သူဟာကန်စင်တန်းကသူ့အိမ်မှာပဲနားခဲ့ရပြီးတော့သူ့ကိုမေရီကပုံမှန်လာရောက်ပြုစုပေးခဲ့ပါတယ်။ယောဂါဆိုးလာတဲ့အချိန်မှာတော့ Freddie ဟာမျက်လုံးမှာကွဲသွားခဲ့ပါတယ်ရှင်။ဒါပေမဲ့လို့သူဟာယောဂါကုသဖို့ညှဉ်းဆန်ခဲ့ပြီးတော့အကိုက်ခဲပျောက်စေရီနဲ့သာနာကျင်မှုကိုလျော့ပါအောင်ပြုလုပ်ခဲ့တာဖြစ်ပါတယ်။1991ခုနှစ်နိုဝင်ဘာလ22ရက်မှသာသူ့မှာယောဂါရှိနေတယ်ဆိုတဲ့ကြေညာချက်ကိုထုတ်ပြန်ဖို့စီစဉ်လိုက်ကြပါတယ်။ကြေညာချက်ထုတ်ပြီးတရက်အကြာမှာပဲ1991နိုဝင်ဘာလ24ရက်နေ့မှာသူဟာကန်စင်တန်ကသူ့အိမ်မှာပဲကွယ်လွန်သွားခဲ့ပါတယ်။သူကွယ်လွန်ချိန်မှာတော့အသက်45နှစ်ရှိပြီဖြစ်ပါတယ်။သေဆုံးရတဲ့အကြောင်းရင်းကတော့ AIDS ကြောင့်ကိုယ်ခံအားကျဆင်းပြီးတော့အဆုတ်ရောင်ယောဂါကြောင့်ကွယ်လွန်တယ်လို့ဆိုပါတယ်။အဲ့ဒီသတင်းကိုတော့နိုဝင်ဘာလ25ရက်မနက်ပိုင်းရောက်မှသာသတင်းဌာနတွေကသိခဲ့ရတာပါ။ 1992ခုနှစ်နိုဝင်ဘာလ28ရက်နေ့မှာတော့သူရဲ့ဇာပနာကိုWest London Crematorium မှာပြုလုပ်ခဲ့ပြီးတော့မိသားစုရဲ့ကိုးကွယ်ရာဘာသာဖြစ်တဲ့ Zoroastrian ဘာသာအတိုင်းတကြိုခဲ့ပါတယ်။တက်ရောက်တာကတော့မိသားစုနဲ့ယင်းနီသူမိတ်ဆွေ35ဦးပဲဖြစ်ပြီးတော့ကွင်းအဖွဲ့သားတွေနဲ့ Elton John တို့ပါဝင်ပါတယ်။သူ့ကိုမိတကြိုခဲ့ပြီးတဲ့နောက်မှာအယိုးပြာကိုသူ့ရဲ့ချစ်ရတဲ့ Mary Austin ကရယူခဲ့ပြီးတော့နေရာတစ်ခုမှာမြုပ်နှံပေးခဲ့ပါတယ်။သူမကတော့ Freddie ကိုဘယ်နေရာမှာမြုပ်ထားတယ်ဆိုတာကိုဘယ်သူမှမပြောခဲ့ပါဘူး။သူ့ရဲ့တည်တန်းစာအရတန်ဖိုးကြီးအိမ်နဲ့ဂီတမူပိုင်ကွင်းကဝင်ငွေတွေကိုတော့မေရီကိုပေးရခဲ့ပါတယ်။နောက်ပြီးတော့သူ့ရဲ့စပိုမှုဖြစ်တဲ့ Joe Finelli လက်ထောက် Peter Freestone တို့ကိုပေါင်9သိန်းစီ၊သူ့ရဲ့ driver Terry Gitting ကိုတော့ပေါင်1သိန်း၊သူ့ချစ်သူ Jim Hapton ကိုတော့ပေါင်9သိန်းထားပေးခဲ့ရရှင်။သူမကွယ်လွန်ခင်အချိန်မှာတော့ကွင်းအဖွဲ့နဲ့အပြင် solo album 2ခုထွက်ခဲ့သလိုတကူတော် single နဲ့အဆိုတော်ပေါင်းစုံခွေတွေလည်းထွက်ခဲ့တာတွေရှိပါတယ်။ Queen Crush လို့လူသိများတဲ့သူတို့ဘဏ်ရဲ့ logo ကတော့ UK ရဲ့စစ်ပတ်အလံRoyal Coat of Arms of the UK နဲ့တူပြီးတော့ဒါကို Freddie Mercury ကိုယ်တိုင်ရေးဆွဲခဲ့တာဖြစ်ပါတယ်။ Queen ရဲ့တကဘာလုံးမှာရောင်းရတဲ့ record ဟာတန်း300လောက်ထိရှိမယ်လို့ခန့်မှန်းထားကြရရှင်။သူတို့ရဲ့ UK album chart မှာစံချိန်တင်တာဟာနာမည်ကျော် Beatles Beatles ထက်တောင်စံချိန်ကျော်ပါတယ်။ Guinness မှတ်တမ်းမှာလားသူတို့အဖွဲ့ရဲ့ Bohemian Rhapsody နဲ့ We Are the Champion သချင်းနှစ်ပုဒ်ဟာGreatest Song of All Time စာရင်းဝင်ပါတယ်။ We Were Rock You ကလည်းသူတို့ဘဏ်ရဲ့တခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ ဘ Bohemian Rhapsody ရုပ်ရှင်ကားမှာမပါဝင်ခဲ့တဲ့ The Queen အဖွဲ့ဝင် Freddie Mercury ရဲ့အကြောင်းကိုရှာဖွေမိသမျှတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဖြည့်ဆွတ်လိုပါက comment မှာဝင်ရောက်ရေးသားနိုင်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်